ချင်းမိတ်ဆွေများအားလုံးပဲမင်္ဂလာပါကိုကြီးတောင်ကြီး channel ကနေကြိုဆိုလိုက်ပါတယ်ဒီစီဇန်အားဆိုရင်တော့ကန္နာအပီပီမှာရှိတဲ့အောင်မြင်နေတဲ့သူတွေကိုဖိတ်ခေါ်ဆွေးနွေးသွားမှာဖြစ်ပြီးတော့ပါဝင်ဆွေးနွေးသွားမဲ့သူတွေရဲ့ဘဝအတွေ့အကြုံရင်ဆိုင်ခဲ့ရတဲ့အခက်အခဲတွေနဲ့အတူဉာဏ်ပညာဆိုင်ရာဘဟုတုတရပွဲအကြောင်းအရာတွေကိုအစင်မပြတ်တင်ဆက်ထုတ်လွှင့်ပေးသွားမှာပဲဖြစ်ပါတယ်ကြည့်ရှုသူမိတ်ဆွေတွေအတွက်ဒီအစီအစဉ်ကလည်းဗဟုသုတကောင်တွေအသွေးအမြင်အသစ်တွေရရှိပိုင်ဆိုင်နိုင်စေဖို့ရည်ရွယ်ထားတာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီအစီအစဉ်ကိုအစင်မပြတ်စောင့်ကြည့်ပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ။ဒီဆုံးမိကုန်းနေနေကဥချော်တော်ရဲ့ငယ်ဘဝနဲ့အမေရိကရောက်လာပုံနဲ့ကျွန်တော်ပြောပြကြည့်ပါဦးခင်ဗျာ။ဟုတ်ကဲ့ကျွန်တော်ကမွန်ပြည်နယ်ဝန်လိုင်မြို့မှာ1956ခုနှစ်ကမူဖားခဲ့စုဖြစ်တယ်အမတ်ဒီအထက်တန်းကျောင်းကနေပြီးတော့1989ခုနှစ်မှာကျွန်တော်ရှယ်တန်းစာမျိုးပွဲအောင်တယ်ဟုတ်ကဲ့ကျွန်တော်အမှတ်ကရှေးအမှတ်လေးမမီဟိုရှေးအမှတ်ကိုဟိုမမီတမီဖြစ်တာ ਨੇ ကျွန်တော်ကရှောင်းမဖြစ်တော့ဘူးရှောင်းမလုပ်ရတော့ဘူးဆိုတဲ့ခါကျတော့ကျွန်တော်ခင်ကဆို R&D ပေါ့ R&D ရဲ့ကျွန်တော်မတက်တော့ဘင်းနေရှင်းနေလိုက်ဦးမတက်မယ်စိတ်ကြရရန်ကြွားတဲ့ကြောင့်မို့ရှင်းနေလိုက်လို့ကြောင်းတက်မတက်တော့ပဲစာပြီးစာယူတက်မယ်ကျွန်တော်တို့ကစာပြီးစာယူပြီးတော့စာပြီးစာယူတက်ပြီးတော့ကျွန်တော်1984ခုနှစ်မှာပြီးသွားတော့85ချိန်မှဆင်းတဲ့ခါကျတော့85ခုနှစ်ရစပြီးတော့ကျွန်တော်ရှင်းနေဖြစ်မြန်မာနိုင်ငံမော်လမြိုင်မြို့မှာအတက်မူဝန်ကြောင့်ဖြစ်ခဲ့ပါတယ်ဟုတ်ကဲ့အဲ့ဒါကျွန်တော်ငယ်ဘွားလေးပါအချင်းချင်းပါဟုတ်ကဲ့ဟုတ်ကဲ့အမေရိကကဘယ်လိုဒီလမ်းနဲ့ရောက်လာလဲဗျအဲ့ဒါနိုင်ငံရေးနဲ့ဆက်ဆက်တော့ခါကြတော့ကျွန်တော်တို့ကဟိုတုန်းကစစ်ဆိုးရလက်ထက်ဆိုတော့ထုံးစံတိုင်းနိုင်ငံရေး NLD နဲ့နိုင်ငံရေးလုပ်တဲ့လူတွေကိုနှိပ်ကွတဲ့ခါကြတော့ကျွန်တော်တို့လည်းပြီးရလွားတယ်ဒီမှာပါသွားတော့ထိုင်းနိုင်ငံဘက်ကိုကျွန်တော်တို့ကမိသားစုနဲ့ဆုံခွာပြီးဒုက္ခဒုက္ခနဲ့ပြီးခဲ့ရတယ်ပေါ့အဲ့ဒီမှာကျွန်တော်ထိုင်းနိုင်ငံမှာ10နှစ်လောက်ကျင်လည်ပြီးသွားပြီးနေပြီးသွားတဲ့အချိန်ကြမှာ UNHCR ကနေပြီးတော့ refugee ဒုက္ခတွေဖြစ်နေကျွန်တော်တို့ကရှောက်ပြီးတဲ့အချိန်မှာ2005ခုနှစ်မှာအမေရိကန်နိုင်ငံကိုကျွန်တော်ရောက်ရှိလာတာဖြစ်တယ်။ဟုတ်ကဲ့ရောက်တော့ပြည်ပြည်နဲ့ရောက်လဲဗျ။ကျွန်တော်ရောက်တဲ့ဒီပြည်နယ်ပဲပေါ့။အမေရိကန်နိုင်ငံမှာပြည်နယ်50ရှိတဲ့နေကယူတာပြည်နယ်ယူတာဆော့ဘလိတ်စီတီပေါ့နော်ဆော့လိတ်စီတီစားကန်ကြီးအကြီးရှိတဲ့ကကျတော့စားကန်ကြီးရှိတဲ့မြို့ပေါ့။အဲတော့မြို့တော်ဖြစ်တဲ့ဆော့လိတ်စီတီကိုကျွန်တော်ရောက်လာတယ်။ဟုတ်ကဲ့ဆိုတော့ရောက်တဲ့ကအခြေချပြီးနေတာအခုချိန်ကြီးပဲဆိုတော့တာသမီပြန်ရောက်ပါလာလေဗျာတာသမီကျွန်တော်နဲ့အတူတာသမီ3ယောက်ပါလာတာသမီအားလုံး4ယောက်ရှိတယ်သမီကြီးကခိုင်းနေငံမှာကြံခဲ့တယ်ဘာကြောင့်လဲဆိုတော့ तू က16နှစ်ပြည့်ပြီးသားလေဖြစ်အင်းတော့လဲကြာတော့တော့ तू ကြံခဲ့တယ် UNHCR ရဲ့မူရ16နှစ်ပြည့်တဲ့လူရဲ့အင်းတော့ကြာသွားတဲ့လူဟာမိသားစုဒီဘိုင်အို group တွေကနေပြီးတော့တီးသန့်ခွဲထုတ်လိုက်ပြီးတော့တို့တည်တံစစ်ယူတယ်အဲ့ဒီမျိုးနဲ့ UNHCR ရဲ့မူဝါဒမှာလောက်လာတော့တမီးကြီးကအိမ်တော်လဲကြာသွားတဲ့ခါကျတော့ तू ကတည်တံခွဲထွက်သွားကြောင်မို့ तू ကြံခဲ့တယ်နောက်မှ तू လုံမဲ့ကိစ္စဟာလုံမဲ့လုံမဲ့နဲ့မလုံပြလိုက်တဲ့အချိန်မှာခစ်ဒီအပြောင်းလဲဖြစ်ပြီးတော့တမီးကြီးနဲ့မိသားစုတမီးအခုတော့မိသားစုဖြစ်သွားပြီခုတော့အိမ်တော်ကြာကစားကျွန်တော်ပြူထွက်လာတော့မှ तू ကြံခဲ့ပြီးတော့သားသမီး3ယောက်နဲ့အတူကျွန်တော်က2005ခုနှစ်မှာအခုကျွန်တော်ဒီနေ့အမေရိကန်နိုင်ငံယူတာပြည်နယ်solid city ကိုကျွန်တော်ရောက်ခဲ့တာဖြစ်တယ်။ရောက်ခါစားတော့ခက်ခဲလားဗျ။အခက်ခဲတချို့တော့ရင်ဆိုင်လေးရတယ်။အများကြီးတော့မဟုတ်ဘူး။ဘယ်လိုအခက်ခဲလဲဆိုတော့ကျွန်တော်တို့ကစနူးကျွန်တော်ပြည်နယ်ကစီးနှင်းနေရမ်းကြတယ်ကျွန်တော်ကြားလိုက်ပြည်နယ်ကျွန်တော်တို့အပူပိုင်းဒေသလာတော့အဲ့စနူးကြတဲ့အချိန်မှာဝေရမဲ့ဝတ်စားစင်မှုနားမလည်တော့အဲ့ဒီအရေးတန်းတွေခံရတယ်။နောက်ဝတ်စားရောက်ခါစားမှာအဲ့ဒီအနှွေးတွေမလုံလောက်မှုကြောင့်အရေးတန်းတွေခံရတယ်။ယောဂဗျာတွေပါလာယောဂဗျာကိုကျွန်တော်ဆူကြောက်ကနဲ့ပတ်ပြီးပါလာဒီအီးနဲ့ကြောက်ကနဲ့ဆိုရက်ကကြတော့ရှင်းုံအင်မာဂျင်စီနဲ့အချိန်မြင်တရတယ်ဆိုအဲ့ဒီအခက်ခဲလေးတွေရှင်ဆိုင်ရတယ်ဒါပေမဲ့လို့နေဖို့အတွက်ရယ်ရှားဖို့အတွက်ရယ်အလုတ်ကန်ရှားဖို့ရည်ကြတော့ခုန IRC International Refugee Committee ပေါ့အဲ့ဒီသူကဒုက္ခတွေကိုကူညီပေးတဲ့တစ်ဆင့်ကူညီပေးတဲ့အဖွဲ့ပေါ့အဲ့ဒီအဖွဲ့ကနေပြီးကူညီပေးတယ်အလုတ်ကန်ရှားဖို့ရည်ကလေးတွေပဲပညာသင်ကြားရေးအဲ့တော့ယောက်ခဇာမှာညီမှုခိုင်မှုအခက်အခဲတွေကျွန်တော်ရင်ဆိုင်ရတယ်ရင်ကျေးမှုမတူတာတွေဘာသာစကားမတူတာတွေအခက်အခဲတွေရင်ဆိုင်ရတယ်ဘာသာစကားမတူဘူးရင်ကျေးမှုမတူဘူး
လူနေထိုင်မှုပုံစံတွေမတူဘူးရာသီဥတုတွေအပြောင်းလဲပြီးကျွန်တော်ကြုံရတယ်အဲ့ဒီအခက်ခဲကြီးတော့များစွာရင်ဆိုင်ပြီးဖြတ်တန်းခဲ့ရတယ်ဒီလိုပဲကျော်လွှားခဲ့ရပါတယ်ဟုတ်ကဲ့တာသမီတွေပညာရေးကိုဘယ်လိုဦးစားပေးကောင်းသူတင်ဆုံးမခဲ့လဲဗျာကျွန်တော်တို့ကကျွန်တော်ကဗာရေရှည်ကိုကြည့်ခိုင်းတယ်ရေတို့မှာတော့အားလုံးရောက်တဲ့လူတွေကဘယ်လိုနည်းနဲ့ပဲရောက်ရေတို့မှာပုံစံတူတယ်ပုံစံတူတယ်ဆိုတော့ထမင်းဦးညီတယ်ဒါပေမဲ့လို့10နှစ်အနည်း20နှစ်30တသက်လုံးအဲ့ဒီကာလမှာပညာတက်လာတဲ့အခါကျရင်အမေရိကလိုနိုင်ငံမျိုးကအရှင်းကြီးမျိုးကိုရောက်တယ်ဒါစားကောင်းကောင်းရတယ်လူတွေမှုရှင်းတယ်လည်းမြင့်တယ်နေရာကောင်းကောင်းရတယ်ပညာမတက်တဲ့ခါကျရင်လုပ်ငန်းဘယ်လောက်ကျွမ်းကျင်မစေယာရီမတက်ဘူးဒီနိုင်ငံကဒီတော့ပညာရေရှည်နေရဖို့အတွက်ကပညာကြိုးစားပါပညာကိုတက်အောင်သင်ပါမိမိအခုအလုပ်ကြံလို့နိုင်တယ်ဒါပေမဲ့ကျွန်တော်တို့ရောက်ကစားမှာအရွယ်ကကောင်းတယ်လူကြံလုံနိုင်တယ်အဲ့ဒီအလုပ်ကြံကိုအသက်50အသက်60ကျော်လုံနိုင်မလားမလုံနိုင်ဘူးဒါဆိုရင်ဘာလို့ကပညာလိုအပ်တယ်ဒီတော့ပညာကိုသင်ပြအောင်သင်ပါတောက်အောင်သင်ပါလို့သားသမီးတွေကိုတိုက်တွန်းတယ်သင်လဲသင်ခိုင်းတယ်ပြီးတဲ့ခါကျတော့ငါလူအသက်ကြီးတဲ့လူတော်မှမင်းတို့နဲ့အပြန်စားသင်နိုင်တယ်ဆိုတော့ဘာသာကမပြောဘဲနဲ့ကျွန်တော်ကိုယ်တိုင်ကြောင်းတက်သူတို့နဲ့အပြန်ကြောင်းတက်အဲ့ဒီမျိုးနဲ့သားသမီးတွေကြောင်းတက်ခြင်းရှိလာအောင်ကျောင်းစာကိုစူးစမ်းခြင်းရှိလာအောင်ကျွန်တော်သူတို့တက်တွန်းခဲ့တယ်စပိုတီလုပ်ခဲ့ဟုတ်ကဲ့အဲ့ဒါကျွန်တော်ရဲ့ဟိုသူတို့ကိုအားပေးခဲ့တဲ့သူတို့ရဲ့စိတ်တက်အောင်လုပ်ပေးခဲ့တကယ်လက်တွေ့ကျွန်တော်ဖြတ်တန်းခဲ့ရတဲ့ဘဝပါဟုတ်ကဲ့လူအမျိုးမျိုးကအမေရိကကိုလာကြတာပေါ့ကိုယ့်ရဲ့ဘဝအိမ်မက်လေးတွေကိုအကောင်တွေပေါ်ဖို့ဆိုပြီးတော့အိမ်မက်အကြီးကြီးတွေမဲ့ခဲ့ပြီးတော့ client တွေထိုင်နေကြတာလေးတွေစာနေကြတယ်ရောက်လာအဲ့တချို့ကြောင့်လေမိသားစုအစုံနဲ့ပါလာတယ်အခုဦးကျော်ထွန်းကမိသားစုတယောက်ကျန်ခဲ့တယ်ဘယ်လိုခံစားပါလဲခင်ဗျာ UNHCR လို့ခေါ်တဲ့အာဒုက္ခသည်များဆိုင်ရာမြန်မာလူဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးပေါ့သူ့မူဝါဒကြောက်လို့ကျွန်တော်ကခံစားလိုက်ရတယ်အဲနောက်တစ်ချက်ကခေါ်တဲ့နိုင်ငံရဲ့မူဝါဒနဲ့နည်းနည်းလေးဆက်ဆက် UNHCR ကဘယ်ကိုခွဲထွက်လိုက်တာပထမချက်ဒုတိယအချက်ကသူကဘာလို့ပဲကြည့်လဲဘိုင်အိုပဲကြည့်တယ်ကြောင့်မိသားစုကအရင်လာလိုက်ပြီနောက်လူကကြံခဲ့တယ်ဆိုတော့ခေါ်တဲ့နိုင်ငံမှာအမေရိကနော်ဝေးအော်စီသူတို့အစိုးရဘက်ကနေစိတ်မဝင်စားတော့ဘူးကြံခဲ့တဲ့လူကဒီလိုလာခြင်းနဲ့ဆိုရင်သူက UNHCR မှာသူ့မိသားစုအမေရိကမှာရှိပါလိမ့်လို့ပြောမှသူဒီလိုရောက်တော့မယ်အဲ့လိုမပြောတယ်လေတပည့်နဲ့ဖြစ်မိသားစုတကွဲရပြဖြစ်တော့မယ်အဲ့တော့ကြံခဲ့တဲ့ကြောင့်မို့လို့သူ့ရဲ့မူဝါဒအမေရိကန်နိုင်ငံရဲ့မူဝါဒမှာလေပြန်ခေါ်တဲ့ကြံတာသမီခေါ်တဲ့ကြံအခက်ခဲတွေများစွာဖြတ်တန်းရတယ်မလွယ်ကူတော့ဘူးတော့ဘာလို့ဒါလဲဆိုတော့ဥပမာကျွန်တော်တို့ဝင်ငွေတို့ကြည့်တာဟုတ်ငွေကြည့်တယ်ဆိုတော့မိသားစုတွေကမှ၄ယောက်ခေါ်မယ်ဆိုရင်ဟိုမှာရှိတဲ့မိသားစုအခုဆိုတာသမီဆိုဆိုရအရင်တော့လင်မယား၄ယောက်ဆိုရင်တို့လင်မယား၄ယောက်ကျွန်တော်တို့မှာ၃ယောက်ကျွန်တော်တို့အသက်၁၈နှစ်ပြည့်တဲ့လူကိုဖယ်ထုတ်လိုက်တဲ့ခါကျတော့တာသမီ၃ယောက်ထဲမှာ၂ယောက်က၁၈နှစ်ပြည့်တယ်ဖယ်ထုတ်လိုက်အဲ session နဲ့ပြည်ကြီးရဲ့တယောက်ရဲ့ကျွန်တော်လင်မယား၂ယောက်ရဲ့၃ယောက်ခိုးပေးခေါ်မယ်ဆို၂ယောက်ဆို၅ယောက်ဝင်ဝင်၅ယောက်စာရှိရမယ်အဲ့ဒီမူဝါဒအမေရိကမှာလုပ်ကြတယ်ဒါကြောင့်တကယ်လက်တွေ့မှာကြံခဲ့တဲ့တာသမီးဟာခေါ်ဖို့အတွက်ဆိုတာကဝင်ဝင်ယောက်လည်းမခေါ်နိုင်သလို processing ကလည်းအရန်ကြတယ်တော့ဘာကြောင့်ဘလို့ခံစားရလဲဆိုရင်အခုလို့ဒီကွဲပြားစီဖြစ်သွားတာကမူဝါဒတွေနဲ့ဆိုင်နေလို့ကျွန်တော်ကခံစားလိုက်ရတယ် feeling ဖြစ်တော့ဗျာအခုထပ်မေးချင်တာကတော့ကျွန်တော်တို့ဦးချော်ထွန်းကဒီဒုက္ခတယ်လို့ပြောရမှာကိုရိုးရိုးသာသာပြောပြတာပေါ့အဲ့ဒါကိုကျွန်တော်ကအယမ်းချီးကျူးချင်တယ်ကျွန်တော်တွေ့ပွေလူတွေထဲမှာဒုက္ခတယ်လို့မဟုတ်ဘူးလို့လည်းပြောတယ်ဒုက္ခတယ်လို့ရောက်လာပြီးရောက်တယ်ထီပေါက်ပြီးရောက်လာလို့ညာတဲ့လူလည်းကျွန်တော်တွေ့ဘူးတယ်ကျွန်တော်ကတိနေတာပေါ့သို့တော်လည်းအများကြီးရှိပါဒါကရှက်ရှက်စရာမဟုတ်ဘူးလို့တော့ကျွန်တော်ကတွေးတယ်ဗျဒါပေမဲ့ကျွန်တော်ဒါဒီစကားကိုအခြေအ í မပြောရဲဘူးဘာလို့ဆိုတော့သူတို့တွေကမချိုက်ကြဘူး။နော်ဦးစောထုံးအဲ့ဒါကိုမန်နီခံယူချက်မျိုးနဲ့များပြောတယ်ဆိုတော့တိချင်တယ်။အဲ့ဒီလူတွေကျွန်တော်ထင်တာကတော့သူတို့စိတ်ထဲမှာ refugee ဆိုတဲ့စကားလုံးအင်္ဂလိပ်လိုမြန်မာလူဒုက္ခတွေလို့ဘာသာပြန်တော့ဒုက္ခတွေလို့ပြောလိုက်ရင်သူတို့ချက်စရာလို့သူတို့ခံယူနေလားမသိဘူး။အမှန်တကယ်ကတော့ဒုစရအမှန်တရားကိုပြောခြင်းဖြစ်တယ်ဒီဟာဖုံးကွယ်လို့လည်းမရအောင်ကျွန်တော်တို့နော်ဘူပါစီချင်းဘလောက်စီကျွန်တော်တားစီမြေဆက်ပြောင်းသွားပြီဘိုင်အူကြည့်လိုက်ရင်ဒုက္ခတွေနဲ့လာပြီဆက်စင်ရအမေရိကမှာပေါ်မှာပဲနော်ကျွန်တော်ညာလိုက်မယ်တိတဲ့လူကတိတဲ့ခကြိုင်အဲ့ဒီ
အဲ့ဒီတော့မှကျွန်တော်တို့ပို့ပြီးတော့ပို့ပြီးတော့ဟိုတင်မလေးမစားဖြစ်မှာဒီတော့ကိုရဲ့ဘဝအမှန်ကိုကိုပြောတာဆက်စရာမဟုတ်ဘူးမှဆင်းရဲဆင်းရဲလို့ပြောမယ်ချမ်းသာချမ်းသာပြောမယ်ပြည်လေပြည်လေဆိုပြောမယ်အမေရိကန်မှာပြည်လေလို့ရှိတယ်မပြည်လေလို့ရှိတယ်မပြည်လေလို့ပြည်လေတရားနဲ့မြန်မာပြည်အမျိုးတွေပြောတယ်ကြွားတယ်မပြည်လေမပြည်လေလို့မပြောဘူးအဲ့တော့မြန်မာပြည်အမျိုးတွေကလည်းအထင်ကြီးရွှတ်ပြီးတော့အမေရိကန်ဆိုတာကလည်းအဓိကအချက်ကဘယ်လိုနည်းနဲ့ပဲရောက်လာရောက်လာကျွန်တော်တို့စူးစမ်းပြီးတော့အောင်မြင်မှုရအောင်ကျွန်တော်စူးစမ်းကြဖို့ကအဓိကအချက်ကြတယ်အဲ့ဒါကြောင့်မို့ကျွန်တော်အမှန်တရားဖြစ်တဲ့ဥစ္စာပြောရမှာကျွန်တော်မချက်ပါဘူးဟုတ်ကဲ့ပါတခြားလူတွေကိုလည်းအမှန်အတိုင်းပြောစီခြင်းတယ်တချို့ဆိုရင်ဟိုမြန်မာနိုင်ငံမြန်မာနိုင်ငံလာလို့မပြောဘူးမြန်မာလို့မပြောတာရှိအဲ့တော့ refugee နဲ့လာဗျာ refugee ပေါ့အင်းတို့ကြပြီလားအင်းတို့ကြတယ် sponsor ပေးပြီးခေါ်ရဲ sponsor ပေါ့ပညာသင်ဆွဲပညာသင်ပေါ့အမှန်တရားပြောရမှာမဆက်ချေခြင်းဘူးလို့ကျွန်တော်တော့တိုက်တွန်းခြင်းတယ်ကျွန်တော်တော့အမှန်တရားပြောဖို့လည်းမဆက်ပါဘူးဒါကြောင့်မို့လို့ refugee နဲ့လာတယ်စူးစမ်းတယ်အဲ့လိုမျိုး refugee နဲ့လာပြီးစူးစမ်းတဲ့လူတွေအများကြီးပါအောင်မြင်သွားလူအများကြီးပါအဓိကချက်ကဘယ်လိုနည်းပဲလာလာအောင်မြင်ဖို့စူးစမ်းကြဖို့အဓိကချက်ဖြစ်ပါတယ်တော့ဆက်ရှာမှုပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဒါလေအတူလူငယ်တွေအတူယူဖို့လေကျွန်တော်လည်းအများကြီးမှတ်သားထားရပါမယ်ခင်ဗျာပြီးတော့ခုချော့ထုံးကရောက်တဲ့အချိန်မှာစာရည်ထဲမှာဖတ်ဖို့တယ်ပေါ့နော်ပြီးတော့ပထမပြတ်သွားတဲ့ live ထဲမှာလေအာဒီယောဂကျောင်းတို့အစိုးရဝန်ထမ်းအလုပ်ကိုအာကုမ္ပဏီဝန်ထမ်းအလုပ်ကိုတရက်ပဲလုပ်လိုက်တယ်အဲ့လိုဖြစ်တဲ့နောက်မှာတရက်ပဲလုပ်လိုက်ကိုယ်ပိုင်လုပ်ငန်းကိုဘယ်လိုကူးပြောင်းသွားတယ်လဲဘယ်ခွန်အားတွေနဲ့ကူးပြောင်းသွားလဲခင်ဗျာကျွန်တော်ဒီယောဂါဇာမှာတရားလုံးစက်ရုံမှာတရက်လုပ်လိုက်တယ်ပြီးတော့ကြောက်ကက်ယောဂါရှိတဲ့ခါကျတော့နောက်နေ့ကျွန်တော်မလုပ်နိုင်မြဲအရေး emergency နဲ့ကိုအဲ့ဒီနေ့ရပြန်လာတယ်အရင်ညကြီးမှာပေါ့နော်တရက်လုပ်တယ်ပြန်လာတယ်ညမှာယောဂါထားတယ် emergency နဲ့စီယုံရောက်သွားတယ်ဒီတော့နောက်နေ့မှကျွန်တော်စီယုံမှာရောက်နေပြီအလုံးမရှင်းနိုင်တော့ဘူးအလုံးပြန်ရှင်းလာတဲ့ချိန်မှာသူရဲ့မူကြီးကဒီနေ့ငါမှာရောက်တဲ့လူပါအလုံးမလွဲမသွေလောက်ရမယ်ဆိုတော့ကျွန်တော်လုပ်တယ်လျှောက်ပါတယ်ကျွန်တော်ဘိုင်ဝအမှန်နဲ့ရေးပြီးလျှောက်တယ်နော် resume အမှန်နဲ့ရေးပြီးလျှောက်တယ်အင်တာဗျူးတော့ကျွန်တော်မခေါ်ဘူးကျွန်တော်အခုကာလကြာတော့နားလေလာတာကအမှန်တမ်းရည်မီလို့မခေါ်ဘူးဆိုတော့ကျွန်တော်တိတ်သွားတယ်အလုပ်လျှောက်မယ်ဆိုရင်အမေရိကန်မှာကအဲ့ဒီအလုပ်နဲ့ညီမျှတဲ့ဘိုင်အိုရေးတာအကောင်ဆုံးပဲဥပမာဆိုရအောင်ကျွန်တော်အမှန်တမ်းရည်မီဆိုတာရှင်းနေလုပ်ခဲ့တဲ့ကိစ္စကိုကျွန်တော်တိုက်ရည်မီအဲ့လိုလူမျိုးတွေရှောင်းလုပ်ခဲ့တဲ့လူမျိုးတွေတာမန်ယူရိုတန်တန်အလုပ်တစ်ချောက်ဘယ်တော့မှအင်တာဗျူးတော့မခေါ်ဘူးကျွန်တော်အဲ့ဒါနောက်မှနားလေတာဘယ်ချိန်မှနားလေဆိုတော့ကြောင်းပြလိုက်တဲ့ချိန်မှနားလေတယ်ဒီတော့ဘာကြောင့်ကိုယ်ပိုင်လုပ်လို့ဖြစ်သွားတာဆိုတော့ကျွန်တော်အင်တာဗျူးတော့မခေါ်တော့အော်လို့အဲတာသမီးကဗာပြောလဲဆိုတော့အဖေအာကျွန်တော်လူမှုကွန်ရက်ရဲ့လုပ်ငန်းတွေလိုက်လုပ်နေချိန်မှာအဖေကြောင်းပြလိုက်ပါလားကြောင်းပြပြီးတော့အဖေဝါဒနာပါတဲ့အလုပ်တွေပဲအဖေကူပြောင်းပြီးလုပ်ပါလားဆိုတော့အချိန်မှာကျွန်တော်အဲ့ဒီမှာသူတို့အတူကြောင်းပြတယ်ကြောင်းပြနေရတဲ့ချက်ကျွန်တော်နားလိုက်ပြီးပြီးတော့ကြောင်းဆက်တယ်ပြီးတော့ကျွန်တော်ကြောင်းဆက်တဲ့ဆိုတော့ကြောင်းပြီးရင်ဘာလုပ်မလဲစဉ်းစားလိုက်ကြောင်းပြီးကြောင်းပြတဲ့အဲ့ line ကိုယူပြီးတက်တယ် movie editing ပေါ့အဲ့ line ကိုကျွန်တော်ယူပြီးတက်တယ်ကျတော့ကျွန်တော်ကဘာအခုတွေးမိလဲဆိုတော့ကျွန်တော်အလုပ်တွေရှောက်တယ်ကျွန်တော်ဘယ်သူမှအင်တာဗျူးတော့မခေါ်ဘူးအဲ့ဒီခါကျတော့ကျွန်တော်ကိုယ်ပိုင်အလုပ်လုပ်ဖို့အတွက်ကျွန်တော်အဲ့ဒီအချိန်မှာတွန်းနေတာပေါ့အလုပ်တစ်ခုလုပ်ရမယ်ဆိုတဲ့ခါကျတော့မင်းကိုယ်ပိုင်လုပ်ပါကိုယ်ပဲလုပ်ပါလို့တွန်းနေသူခံစားရတယ်။အကြောင်းပြီးရင်မူဗီလုပ်စားလုပ်မယ်လို့စိတ်ကူးလုပ်ပြီးကျအဲ့ဒီ line ကိုလုပ်ပြီးတဲ့အချိန်မှာအကြောင်းပြီးွားတာနဲ့ကျွန်တော်အကြောင်းမပြီးရင်ပြီးတာတန်းမှာပြီးတယ်2000တန်းမှာပြီးတယ်2000ဒီအိမ်မှာကျွန်တော်လုပ်ငန်းစားကျွန်တော်ကဟိုတက်နေပြီဟိုဒါပေါ့90ရာခိုင်နှုန်း80 90ရာခိုင်နှုန်းတော့တိသွားပြီဆိုတော့အမှလုပ်ငန်းအစပြုတယ်ကြိုးကျင်တာကတော့ကိုယ်ပိုင်လုပ်ငန်းလုပ်ပြအောင်ကျွန်တော်ကတွန်းအားပေးခဲ့တာကတော့အဲ့ဒီအခုကျွန်တော်အလုံးမခန့်တဲ့လူတွေပဲကျွန်တော်တွန်းအားပေးခဲ့တာဖြစ်တယ်ကျွန်တော်ဘယ်အလုံးမှရှောက်တာမရတဲ့ခါကျတော့ကိုယ်ပိုင်လုပ်ငန်းလုပ်ပါလို့ကျွန်တော်အဲ့ဒီကိုယ်ပိုင်လုပ်ငန်းလေးကိုတွန်းထည့်လိုက်ဖို့အတွက်ကျွန်တော်အတွေ့အကြုံဝင်စီတဲ့အတွေ့အခေါ်တွေအဲ့ဒီအချိန်မှာစဝင်လာပြီးတော့ကျွန်တော်ကြောင်းတက်တွေကအဲ့ဒီ line ကိုတက်တယ်ပြီးတော့ movie editing line ကိုတွေဒီတော့ကိုယ်ပိုင်လုပ်ငန်းလုပ်ဖို့အတွက်အတွေ့အကြုံကသူတို့ကတွန်းပေးလိုက်တာပဲလို့ကျွန်တော်ကယူဆဟုတ်ကဲ့ကျွန်တော်ကအဲ့ဒီအချိန်တုန်းကအဲ့ဒီအလုပ်တွေလုပ်နေခဲ့မှဆိုရင်ကျွန်တော်ကိုယ်ပိုင်လုပ်ငန်းလုပ်ပြမှာမဟုတ်တော့အဲ့ဒီဘက်မှာပဲကျွန်တော်ယာယူတင်တက်သွားမယ်ကျွန်တော်လိုမျိုးတွေးလို့နဲ့အောင်မြင်ခဲ့တဲ့လူတွေတော်တော်များများရှိပါတယ်ဒီတော့ဟိုကျေးဇူးတင်တယ်အဲ့ဒီလူတွေအလုံးမခန့်လားကျေးဇူးတင်တယ်အင်တာဗျူးမခေါ်တာကျေးဇူးတင်တယ်အခုချိန်မှာဒါကြောင့်မို့လို့ကျွန်တော်ကကိုယ်ပိုင်လုပ်ငန်းနဲ့ကိုယ်ပိုင်လူရှင်တယောက်အခုချိန်မှာဖြစ်သွားတယ်ဟုတ်ကဲ့အတူယူဆပါပါခင်ဗျာတို့တွန်းအားပြုဟုတ်ကဲ့အခုထ
ထပ်ပြီးတော့မေးချင်တာကတော့ဥချော်ထွန်းကစာရေးတယ်လို့သိရတယ်ဟုတ်စာပေအရွေမှာစာရေးဖြစ်တယ်စာရေးရဲ့ရေချက်ကဘာအတွက်လဲခင်ဗျကျွန်တော်ရှစ်တန်းခရစ်တန်းရှစ်တန်းမှာကျွန်တော်ရှစ်ကြရားလေးရေးတယ်အဲပို့စကတ်လေးပဲထုတ်ဘူးတယ်နော်မင်းကြော်ကြော်ထိုးဆိုရဲကလောင်နာမည်နဲ့ထုတ်ဘူးတယ်ကျွန်တော်ကြရားလေးနဲ့ယူခဲ့တဲ့လူတွေတော်တော်များများရှိတယ်ကျွန်တော်ကလာကျွန်တော်ခုနှစ်တော့မှားရင်မှားမယ်ဒါကြောင့်ကျွန်တော်1989ခုနှစ်မှာဆယ်တန်းအောင်နေဆိုတော့1980ခုနှစ်လောက်မှာပြင်မယ်မွန်ပြည်နယ်ဆယ်ချိန်ရောက်နှစ်ပတ်လည်မဂ္ဂင်ထုတ်တော့ကျွန်တော်မွန်ပြည်နယ်ဆိုတဲ့ခေါင်းစဉ်လေးနဲ့ကြပြာရေးတယ်အဲ့ကြပြာရေးခံရတယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်စာရေးဖို့အတွက်ကြပြာရေးဖို့အတွက်ပို့တွန်းအားဖြစ်လာတော့ကျွန်တော်ရေးတဲ့ကြပြာလေးကို postcard ထုတ်တယ်ဟိုတုန်းကကျွန်တော်ဒီဘက်ကိုရောက်လာတဲ့ခါကျတော့ကျွန်တော်တိတ်လာတဲ့ဟာကြီးစာကိုရေးလို့တတ်တဲ့အတက်လောက်နဲ့ကိုရေးလို့တတ်တဲ့နီးနဲ့ရေးမယ်ဆိုတဲ့စိတ်ကပါလာတဲ့ခါကျတော့အဲ့ဒီအခက်အခဲတွေကိုကျွန်တော် website ပေါ်တဲ့ကာလမှာ website တချို့မှာရေးတယ် blog တွေပေါ်လာအချိန်မှာတကယ်ချင်း blog မှာဝင်ရေးတယ်တော့ကျွန်တော်တို့ကိုယ်တိုင်လည်းဒုမြန်မာ website ဆိုပြီးလုပ်ဘူးတယ်ဆိုတော့အဲ့ဒီကိုပဲစာရည်ရေးခဲ့ဒါပေမဲ့လို့ပုံလေးစာမှုဖြစ်နေလုံကဖော်ပြခဲ့ဘူးတာမရှိဘူးအမေရိကရောက်လာတဲ့အချိန်မှာကျွန်တော်အမေရိကမရောက်ခင်တုန်းကအမေရိကန်ကျောင်းတွေရန်စိတ်ဝင်စားတယ်အမေရိကရောက်လာတဲ့ခါကျတော့အမေရိကန်ကျောင်းတွေကျွန်တော်လိုပဲစိတ်ဝင်စားမယ့်လူတွေရှိမယ်လို့ကျွန်တော်ယုံကြည်တယ်အဲ့ဒါနဲ့အဲ့ဒီယုံကြည်တဲ့အတိုင်းပဲကျွန်တော်အမေရိကန်ကျောင်းနဲ့ပတ်သက်တဲ့ကျွန်တော်တွေ့ကြုံရတဲ့စာရည်ကြည့်တဲ့အချိန်မှာအမေရိကန်ကျောင်းဆိတ်ဝင်စားတဲ့လူတွေကျွန်တော်တွေ့လာရတယ်။အဲ့လိုမျိုးကြီးနေအမေရိကကျွန်တော်စာရီစာကြီးအမေရိကန်ကျောင်းနေစာကြီးနေစာရီကျွန်တော်ရေးပြလာရနေပြီးတော့တတိပြင်းနေကျွန်တော်ဘာဖြစ်လဲဆိုတော့ကျွန်တော်တက်လန်းအတွက်ကျွန်တော်အောင်မြင်မှုအတွက်လည်းလုပ်နေတဲ့ဥစ္စာတွေပဲကျွန်တော်အောင်မြင်အောင်ဘယ်လိုလုပ်ခဲ့တယ်ဆိုတဲ့နည်းတွေကတချို့လည်းကျွန်တော်ရေးပြမယ်။ဟိုရရှိပါတဲ့ဥစ္စာတချို့ကျွန်တော်ရေးပြမယ်။အမေရိကန်မှာကျွန်တော်တွေ့ကြုံခဲ့တဲ့ကိုတွေ့အထိကြုံတချို့ကျွန်တော်ရေးပြမယ်။ဆိုပြီးတော့ကျွန်တော်အဲ့ဒီတို့ဖြစ်လာကြုံစာရီဇက်တက်ရေးလာတယ်စာရေးနည်းတွေကိုကြာတော့လေတတိပြင်းနဲ့ကျွန်တော်ကောင်းတဲ့ကောင်းလောင်လုပ်ရင်းနဲ့ကျွန်တော်စာရေးပြသွားတယ်အမှန်တကယ်ကတော့ကျွန်တော်ရဲ့အတွေ့အကြုံတွေကျွန်တော်တွန်းအားပေးနေတဲ့ခန္ဓာကပရိသတ်ပြီးအဲ့ဒါတွေရောက်ကျွန်တော်ကပြသွားတာပါဟုတ်ကဲ့အခုကျွန်တော်တို့ဒီ live ပထမပိုင်းတွေကိုဒီမှာပဲကျွန်တော်တို့ခဏရပ်နာပြီးတော့ကျွန်တော်ဒုတိယပိုင်းဆက်ပြီးတော့လုပ်ကြည့်အောင်နော်အခုကြည့်နေတဲ့ပရိသတ်များဦးကျော်ထွန်းရဲ့စာဖတ်မိတ်ဆွေများကိုညင်ကြီးတောင်ကြီးရဲ့စာဖတ်မိတ်ဆွေများအားလုံးကိုကျေးဇူးတင်တဲ့ကြောင်းလည်းပြောလိုပါတယ်ဤပညာခက်ခဲကြောင်းကျွန်တော်တို့ရဲ့ live အနေထားလေးဟာဆန့်ကျင်ဘက်ဖြစ်သွားတော်များလဲကျွန်တော်တို့ကဒါလေးကိုကျွန်တော်တည်ထားတဲ့အချက်လက်တွေကိုမျှဝေရတာကျွန်တော်တို့ကပြောပါတယ်အဲ့အတွက်လည်းဒုတိယပိုင်းကိုဆက်လက်ဆောင်စားပေးကြပါအခုတော့ကိုညင်ကြီးတောင်ကြီး channel ပါအကြောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အချိုးပင်ကျေးဇူးတင်ရှိပါရယ်ခင်ဗျာဒီစီရင်ကိုကြိုင်းမြင့်တက်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ပြန်လည်မျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေ